မင်္ဂလာပါကျွန်တော်ရဲ့နေဆိုင်ကျူတော်နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုသင်ခန်းစာလေးကတော့ကျွန်တော် Adobe Premiere မှာကျွန်တော်တို့ရဲ့ media file missing ပေါ့နော်ဖြစ်နေတဲ့ပြဿနာတွေကိုကျွန်တော်တို့ဘယ်လိုမျိုးဖြေရှင်းရမလဲဆိုတော့လုပ်ပြပေးမှဖြစ်ပါတယ်ဒီနည်းလမ်းတွေကတော့လွယ်ကူပါတယ်ဒါပေမဲ့ကျွန်တော်သိမှုတဲ့ခါမှာတွေဆိုရင်ကျွန်တော်တို့ဒါလောက်ရတော့နည်းနည်းခက်တာပေါ့နော်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့လွယ်တာဖြစ်တဲ့အတွက်ကဲသိတယ်ဆိုရင်ကြော်သွားလို့ရပါတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့တူကြည့်ကြအောင်ပထမဆုံးအနေနဲ့ကျွန်တော်တို့ကဗီဒီယိုတွေထည့်ထားတယ်တီးလုံးတွေထည့်ထားတယ်အတန်တွေဓာတ်ပုံတွေအကုန်လုံးပေါ့နော်ကျွန်တော်တို့ file တွေကဟိုနေရာထားမှားသွားတဲ့အခါမျိုးတွေရှိမယ်အမျိုးအခါမျိုးတွေဆိုရင် file တွေကပျောက်သွားတယ်ဒီမျိုးစာတန်းတွေနဲ့ပေါ်လာမှာပေါ့နော်ဘယ်လိုဖြေရှင်းရမလဲဆိုတော့တချို့ကြဖြတ်လိုက်ပြီးတော့အသစ်ပြန်ထည့်တာမျိုးတွေအဲ့လိုမျိုးတွေလောက်တာတွေကြတော့ကျွန်တော်တို့အတွက်အချိန်ပိုပြီးတော့ကြာစီတယ်ပြန်ပြီးတော့ဓာတ်ပုံတွေပြန်ထည့်ပြန်စီရတဲ့အတွက်ပေါ့နော်နီလန်သိသွားပြီဆိုရင်ကျွန်တော်တို့ဖြေရှင်းလိုက်တဲ့ခါမှာဆိုရင်ကျွန်တော်တို့ရဲ့ project တွေကလည်းမပျောက်ချသွားဘူးကျွန်တော်တို့ပုံမှန်တိုင်းဆက်ပြီးတော့လည်း edit တွေလုပ်လို့ရတယ်ပေါ့နော်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ကြည့်ကြအောင်ပေါ့နော်ပထမဆုံးကျွန်တော်တို့ကဒီလိုမျိုးပြဿနာတွေဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့က file folder မှာကျွန်တော်တို့ရဲ့ video တွေကိုကျွန်တော်တို့ကနာမည်ပြောင်းမှားသွားတဲ့အခါမျိုးတွေရှိမယ်ဒါမှမဟုတ်ကျွန်တော်တို့က video ကို file ပြောင်းလိုက်တယ်ဓာတ်ပုံတွေကိုကျွန်တော်တို့က folder ပြောင်းပေးလိုက်တယ်ဆိုရင်ကျွန်တော်တို့ကဒါမရဘူးပေါ့နော်သူကဒီ folder မှာကိုထည့်လိုက်ပြီဆိုရင်ဒီ folder တွေကနေပြီးတော့ကိုက Adobe Premiere ကိုဆွဲထည့်လိုက်ဖြစ်တဲ့အတွက်နေရာထပ်ပြောင်းလိုက်ရင်မသိတော့ဘူးအဲ့လိုမျိုးပဲကျွန်တော်တို့တနေရာနဲ့တနေရာအိမ်ပြောင်းလိုက်တယ်ဆိုရင်တငယ်ချင်းတယောက်ကနေပြီးတော့အိမ်ပြောင်းလိုက်တယ်အခါမျိုးမှာထားပါတော့ကိုကသူအိမ်ပြောင်းသွားတာမသိပဲနဲ့သူ့အိမ်သွားလိုက်သူ့တွေ့မလားမတွေ့ဘူးအဲ့လိုမျိုးပဲသဘောတရားကအဲ့လိုပဲသူ့ကိုသတ်မှတ်ထားပေးတဲ့ file ကနေကျွန်တော်တို့ကဒီ timeline ပုံဆွဲထည့်လိုက်ဖြစ်တဲ့အတွက်သူကနေရာလွဲသွားတာမျိုးတွေအဲ့လိုမျိုးဖြစ်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီ video ကို play ကြည့်မှာပေါ့နော်ကျွန်တော်ဒီ community မှာ post folder ထဲဝင်ပြီးတော့ပေါ့နော်ကျွန်တော်တို့ဒါနာမည်ပြောင်းလိုက်တာမျိုးပဲဖြစ်ကျွန်တော်တို့တခြားသောသူ့ကိုနေရာရွှေ့ပေးလိုက်တာပဲဖြစ်ပေါ့နော်ကျွန်တော်တို့နာမည်ပြောင်းလိုက်ပြီးတော့ဒီမှာ grade 1ဆိုပြီးတော့ကျွန်တော်ထားလိုက်တယ်ဒါဆိုရင်ကျွန်တော် Adobe Premiere ထဲကိုပြန်ဝင်လိုက်တဲ့ခါမှာဆိုရင် file ကြီးကပျောက်သွားမှတွေ့လိမ့်မယ်ဒီလိုမျိုးပေါ်လာတယ်အဲ့မျိုးခါမျိုးတွေကျွန်တော်တို့ကဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့ကြောင့်ကျွန်တော်တို့ဘယ်လိုမျိုးလုပ်ရမလဲဆိုတော့နီလန်နှမျိုးရှိတယ်ပေါ့နော်ကဲဒီ box လေးကဘယ်လိုပေါ်လာလဲဆိုတော့ကျွန်တော် video file တွေပျောက်သွားရင်ဒီ box တွေကပေါ်လာပဲခါကျရင်ကျွန်တော် cancel နေမိသွားတယ်ပြန်ဖော်လို့မတတ်တော့ဘူးဘယ်လိုပြန်ဖော်ရမလဲဆိုရင်ကျွန်တော်တို့ကမသိတော့ဘူးအဲ့မျိုးခါမျိုးလေးဆိုရင်ကျွန်တော်တို့က video file တွေဖြတ်ပစ်ပြီးတော့အသစ်ပြန်စီရတာမျိုးတွေလည်းကြုံတွေ့နိုင်တယ်အဲ့တော့ကျွန်တော်ဖြည့်ရှင်းတဲ့နည်းရှိတယ်အဲ့ဒါကတော့ကျွန်တော်ဒီ footage ပေါ်မှာကျွန်တော် right click နှိပ်မယ်ပြီးတာနဲ့ကျွန်တော်တို့က link media ဆိုတဲ့ဟာကိုနှိပ်လိုက်ရင်ကျွန်တော်ခဏတော့ပေါ်လာတဲ့ box ကိုပြန်ပြီးရရှိမှာဖြစ်ပါတယ်အဲ့ဒီကနေပြီးတော့ကျွန်တော်ဘယ်လိုသွားမလဲဆိုတော့ locate ကိုပေးရမှာဖြစ်ပါတယ်ကဲ offline ပေးလိုက်မယ်ဆိုရင်မလုပ်တော့ဘူးပေါ့နော်အဲ့ဒါ body ဖြစ်တယ်အဲကြောင့်ကျွန်တော်တို့ကဒီ link media ထဲမှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ locate ပေးရမှာဖြစ်ပါတယ်နေရာပြန်ပြီးတော့ပေးရမှာပေါ့နော် location ပေးရမယ် okay locate ကိုနှိပ်လိုက်ပြီးတော့ကျွန်တော်တို့ video ဘက်မှာရှိလဲကျွန်တော်ရဲ့ folder တွေမှာတွားပေါ့နော်ကျွန်တော်တို့တင်ထားတဲ့ folder ကိုတွားပြီးတော့ကျွန်တော်ကဒီ file မှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာခုကဒီ video အဲကြောင့်ဒီ video ပြန်ပြီးတော့ select ပေးပြီးတော့ကျွန်တော်တို့က okay နှိပ်ပြန်မှာဖြစ်ပါတယ် okay နှိပ်လိုက်ပါအဲဆိုရင် video ကပြန်ပြီးတော့ရောက်လာပြီဖြစ်ပါတယ်โอเคဒါကတော့နီလန်နံပါတ်1ပေါ့နောက်ထပ်နီလန်တစ်ခုလည်းကြာတော့ကျွန်တော်ဘယ်လိုလုပ်မလဲပေါ့ဆိုရင်တော့ကျွန်တော်သွားပြီးတော့နောက်တစ်ဖန်ပေါ့နော်ကျွန်တော်ဒီဗီဒီယိုကိုနာမည်ပုံမှန်နာမည်ပဲပြန်ထားလိုက်မယ်ပေါ့သိကြတယ်အဲ့ဗီဒီယိုဖိုင်ကပြန်ပြီးတော့ပြန်ပြောက်အောင်ဘာကြောင့်လဲဆိုတော့ကျွန်တော်တို့သူ့နာမည် grade 1ဆိုပြီးတော့ပေးထားတဲ့ခါမှာကျွန်တော်တို့ပြန်ပြီးတော့အဲ့ဗီဒီယိုနဲ့အစားထိုးလိုက်တယ်ပြန်ပြီးတော့အစားထိုးလိုက်တယ်နောက်တစ်ခါကျွန်တော်တို့ grade ပဲပြန်ထားလိုက်တဲ့အတွက်သူကပြန်ပြောက်သွားတယ်အဲ့လိုမျိုးသဘောတရားပေါ့နော်အဲ့ကြောင့်ကျွန်တော်ဒီလိုဖြစ်ပြီးဆိုရင်ကျွန်တော်တို့ကဒုတိယနီလန်ကိုသွားမယ်ပေါ့နော် cancel ကျွန်တော်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်ဘယ်လိုသွားမလဲဆိုတော့ဒီ footage ပေါ့ပြောက်သွားတဲ့ footage ဆိုရင်ဒီလိုမျိုး question mark လေးနဲ့ဖြစ်သွားမယ်အဲ့ခါမှာကျွန်တော် right click နောက်တစ်ခုကကျွန်တော်ပြန်ဖော်ချင်တဲ့ဆိုရင်ဒီမှာ link media ဆိုတာလည်းဒီမှာရှိတယ်အဲ့ link media နဲ့ဒီလိုပြန်ပေါ်လာတယ်ဒါခဏပြရတဲ့နီလန်တိုင်း locate သွားလို့ရတယ်ဒီတစ်ခုကလည်းကြတော့ကျွန်တော်တို့ကဗီဒီယိုတွေအပြောင်းလဲလုပ်ချင်တယ်ကျွန်တော်တို့ကနော်ပြန်ပြီးတော့စာထိုးထည့်ချင်တဲ့ဒီနေရာလေးကိုပဲပြန်သွင်းချင်တယ်ဆိုရင် replace footage ဆိုတဲ့ဟာလေးကိုကျွန်တော်တို့နှိပ်ရမှာဖြစ်ပါတယ် replace footage ကကျွန်တော်တို့ကဗီဒီယိုတွေကိုစာထိုးလဲမယ်ဒါမှမဟုတ်ကျွန်တော်တို့ကဒီဗီဒီယိုရှင်းပြတ်နေတဲ့ပြောင်းနေတဲ့ဗီဒီယိုကိုကျွန်တော်ကပြန်ပြီးတော့သွင်းမယ်ဆိုရင် replace footage ကိုလည်းတွားလို့ရပါတယ် replace footage ကိုကျွန်တော်နှိပ်လိုက်ပါပြီးတာနဲ့ကျွန်တော်ရဲ့ folder ကိုတွားပါတော့ကိုယ့်ရဲ့ဗီဒီယို footage ကိုတွားရှာမယ်ပြီးတာနဲ့ကျွန်တော်ရဲ့ခဏတော့ဗီဒီယိုနော်ခဏဗီဒီယိုလေးကိုနှိပ်ပြီးရတဲ့ကျွန်တော် slash ဆိုတာဟာကိုပေးလိုက်ပါဒါဆိုရင်ကျွန်တော်ဒီဗီဒီယိုကပြန်ပြီးတော့ဝင်လာဖြစ်ပါတယ်ဟုတ်ကဲ့ဒါကနီလန်နှမျိုးပေါ့နော်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ဒီလိုမျိုးစာတန်းနီးပေါ်လာတယ်ကျွန်တော်တို့ media file missing ဖြစ်နေတဲ့ပုံစံမျိုးတွေဟာအရာမျိုးတွေကိုကျွန်တော်တို့ဘယ်လိုဖြေရှင်းရမလဲဆိုတော့ကြောင်းနေလည်းပြောသားဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ဒီဗီဒီယိုလေးကိုချမ်းနေတက်မယ်လို့မျှော်လင့်ပါတယ်နောက်ထပ်ကြည့်တဲ့တွေကိုလည်းကျွန်တော်တို့နဲ့ဆက်လုပ်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့နေဆိုင်ကြည့်တော်လေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်